ไอ้ล่ะไอ้โหลแหละไม่เข้าป่าวตะแต้จ้ะรออะยังว่าฉันนี่อายุทั่วปูแหละไอ้อ่ะนี่มาเปลี่ยนก้าวว่าอ่ะไอ้อ่ะมาเตชาบลูแค่ลงมาเลยสอตีอ่ะอะคือสุแล้วว่าฉันลงมาไม่ทั่วได้ไม่มาหมดอ่ะทั่วป่าเลยตะแต้ญาเป็ดไอ้ตาไม่แม่นเนาะปูซูเลยมันสุญาต้วยนี่จ้ะไอ้ดามิ้วอีดาไอ้สุตะแต้ไอ้ตาเปียงเนี่ยผิดเนี่ยดิไอ้โหลมันน่ะโมลิงกันนี่มาไอ้ตัวอ่ะอะคือสุเลิกชื่อโมลิงกันนี่สอนั่นไหนต้น
နောက်ချက်တည်းကျတော့ကို့သားရဲ့ကိုအမြဲကြည့်နေရမှာတဲ့ကိုယုံလားမယုံလားတဲ့ညဆိုတနားီနီးပါးလောက်မှန်ရှိမှငုတ်ထုတ်ထိုင်ပြီးကို့သားရဲ့ကိုအဲ့လိုကင်ကြည့်ရအဲ့ဆိုတခါကျရင်ဆမ်းမိတယ်လို့လို့အဲ့လိုအဖုလေးဖြစ်ချင်တယ်ဆိုတဲ့ဆရာဝန်စီသွားဆရာအသားကျန်းလာတယ်လို့ခံစားရရတယ်အသားတမျိုးနေပူရဲထွက်တာများလို့အမဲစက်ထွက်လာတယ်လို့ခံစားရတယ်ဆိုဆရာဝန်တခါရဲ့ပြောရဲတခါရဲ့လောက်တယ်ဆိုတော့တဲ့တို့ရွယ်ကြတော့ဒီထက်ပိုပြီးဆိုးလာမှငါကုလိုက်မယ်လို့လုံလိုက်ပိုဆိုးသွားမယ်ကုလို့များတော့အချိန်နေပဲရောက်မယ်20ကျော်လာပြီ9နှစ်တမီ10နှစ်တမီလို့ချော်လဲပြီးခလုတ်တိုက်ပြုတ်ကြပြီးပြန်ကောင်းသွားမယ်ဟာမျိုးမဟုတ်ဘူးเนาะအခုဆိုတတိထားအရွယ်လည်းဖြစ်လာပြီးဆိုတော့ဘာတော့တဲ့အရန်ကိုခဲလုတ်တယ်ဆိုတာ skin care တွေပါဆိုလဲတေချာလုတ်တယ်အဲ့တခုပါပဲတသက်လဲ wash and ထွက်ပါတယ်တသက်လဲအသားရမြစ်ပြီးကိုကိုကိုမလှလို့ခံစားရတဲ့အချိန်တွေလည်းရှိရဲ့ဘာဟုတ်တဲ့တဲ့မက်စတော့အမြဲကတ်တယ်မက်စကလုံးလို့မိတ်ကပ်လည်းဟင်အောင်မျက်နာမှာမိတ်ကပ်ကမတိတ်ပြီးမကပ်ဘူးဖြစ်နေမက်စကတ်တယ်အရင်တော့တဲ့တဲ့မနက်တစ်ခေါက်ညတစ်ခေါက်မက်စကတ်တယ်အခုတော့တနေ့တစ်ချိန်လောက်ပဲကတ်တယ်ပြီးတော့ skin care ကိုတဲ့တဲ့အပြင် night out ဘလောက်ပဲတော်တော်အဲ့လိုဘလောက်ပဲနောက်ဆုံးမူးလာလားတည့်မလားမထနိုင်တော့ဘူးဟန်နိုဗာဖြစ်နေလဲတော်တော် skin care ကိုတော့လိမ့်နေအနည်းဆုံးတော့မျက်နှာမှာအဆိုတက်လေးရှိနေအောင်လို့မျက်နှာကိုတော့ဆင်အောင် makeup ဖြတ်ပြီးမျက်နှာတက်လိုက်တယ်တိုနာနဲ့ moisturizer တစ်ခုခုလိမ့်လိုက်တယ်အဲ့ဟာလေးတော့အသေးချာလုပ်တယ်ဟိုနောက်ဆုံးဘာမှမလိမ့်နိုင်ခင်ပြောမလိမ့်နိုင်တော့73မျိုးလောက်ရှိရလိမ့်တာအဲ့တော့ဘလောက်တော့ပုံကြရီကန်အလာပါရောမာရဲ့ကိုဘက်က invest လုပ်လေဘယ်လိုပြောမလဲလောကကြီးမှာ invest လုပ်ရမယ့်အရာရှိ invest မလုပ်တဲ့အရာရှိပေါ့နော်ဒါအောင် invest လုပ်လိုက်ရင်တသက်ပြန်ရတယ်လေဘာဖြစ်ဆိုဥမာတသက်အသက်25မှာဟိုကိုကိုကိုဂယူးဆိုင်တဲ့25နဲ့ဂယူးမဆိုင်တဲ့25กว่าပါတယ်30ရောက်လို့တသက်ဂယူးဆိုင်တယ်ဆိုရင်တသက်အသက်30မှာဖြစ်မှာနဲ့ဂယူးမဆိုင်တဲ့လူ30မှာဖြစ်မှာနဲ့กว่าမယ်လေเนาะအဲ့တော့ဘသူမဆိုကိုမမဟုတ်ဘသူမဆိုကိုကိုတော့ဂယူးဆိုင်တယ်နဲ့ကိုကိုကိုချင်ပေါ့လေเนาะလူတိုင်းကတော့ကိုကိုကိုချစ်ဖို့လိုပါတယ်เนาะလာလာပါတဲ့တော့အားကြအောင်တဲ့အလောက်လာရတယ်မှမပါပါဘူးတဲ့တို့ကြောက်အဲကြည့်ရတာအဆင်ပြေရယ်အဲဘောအဲ့လိုအရင်ပေါ့เนาะရုပ်ဆိုးရတယ်မပါဘူးပေါ့နည်းနည်းလေးကြည့်ရအဆင်ပြေတယ်ပဲပါပါတယ်အဲ့တော့အဓိကကိုကိုချစ်တယ်ပေါ့တဲ့ဆိုအရင်တော့ကိုကိုတိတ်မချစ်တတ်တဲ့အချိန်တုန်းကဆိုလို့ရှိရင်အဲ့လိုကိုကိုတိတ်ခဲမလုပ်ဘူးတည်ရမလားအဲအသားရည်ညစ်လဲစိတ်မဝင်စားအောင်နေပူရဲလဲထွက်တာပဲဒါပေမဲ့ကိုကိုခဲလုတ်တဲ့ချိန်ကျတော့လူရဲလှလာပြောအဲ့ဒါကိုကိုခဲလုတ်ခြင်းနဲ့မလုတ်ခြင်းရဲ့အကျိုးဆက်ပဲပေါ့နော်အဲ့တော့ main clay လှအောင်နေကြပါရီစာရှိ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 ရီစာရှိလို့လှအောင်နေရီစာပို့ချစ်မယ်ရီစာမရှိဘဲနဲ့လှအောင်နေအများကြီးချစ်မယ်